ယူကျွားတဲ့ဘုံတန်မောင်းတန်များနဲ့တရုတ်ချင်းတဲ့အကဖျော်ပြသူတွေဟာနှစ်တကူပွဲတော်ကျင်းပတော့မယ့်အကျိုးကာလနဲ့အတူတပံပြန်ပြီးနိုးထလာပါတယ်။တရုတ်နိုင်ငံတောင်ပိုင်းခေါင်းတုံးပြည်နယ်ဖိုးရှမ်းမြို့မှာလွန်ခဲ့တဲ့ရာစုနှစ်နှစ်ခုလောက်ကရိုးရာချင်းတဲ့အကအပွဲတစ်ခုကမြိုင်မြိုင်ဆိုင်ဆိုင်နဲ့တိမုတ်ကပြမှုတွေပြုလုပ်နေပါတယ်။တံမေဝါတိုင်တွေပေါ်မှာ ကောင်းတွေကိုမြောက်ပြီးခုံတက်ကပြနေတဲ့ချင်းသေးတွေကလာမယ့်နှစ်အတွက်ပျော်ရွှင်မှုလက်လာပပေါ်များမှုနဲ့ကံကောင်းမှုတွေအတွက်စုတောင်းပေးနိုင်မယ်လို့ဖြိုပြပွဲကိုဆင်နွှဲကြည့်ရှုသူတွေကယုံကြည်ကြပါတယ်။အကအဖွဲ့ရဲ့နည်းပြတူဖြစ်သူဒန်ကွန်ပင်ကချင်းသေးအကဟာရိုးရှင်းပေမဲ့အပြင်းအထန်လေ့ကျင့်မှုနဲ့ကိုကာယကြံ့ခိုင်မှုရှိဖို့လိုအပ်ကြောင်းပြောပြခဲ့ပါတယ်။ဒီမေဝါတိုင်တွေကိုကြ
ကျွန်တော်တို့ရဲ့ကာကွယ်ရေးအဖွဲ့ကလူအပ်ပါတယ်လို့တန်ကဆိုပါတယ်ခက်ခဲတွေကြားကဘီလင်တန်အကအဖွဲ့ရဲ့ကြက်တေကလူငယ်များစွာကိုဆွဲဆောင်နိုင်ခဲ့ပါတယ်အဖွဲ့ဟာတခါတည်းရန်တန်မွေးအထက်တန်းကျောင်းတွေမှာချင်းတိအကတင်နန်းတွေကိုစီစဉ်ပြီးကျောင်းသားတွေကိုလေ့ကျင့်သင်ကြားပေးခဲ့ပါတယ် အသက်10နှစ်အရွယ်လူကျန်ရောင်းဟာအကအဖွဲ့ရဲ့အသက်အငယ်ဆုံးတင်နန်းသားဖြစ်ပြီးလွန်ခဲ့တဲ့4နှစ်ကချင်းတိအကကိုကြည်ရင်ကိုတိုင်ပါဝင်ကပြလူစိတ်တွေပြင်းပြခဲ့တယ်လို့သူကဆိုပါတယ်ကျွန်တော်အသက်10နှစ်အရွယ်ကရွာမှာလာကတဲ့ချင်းတိအကအဖွဲ့ကိုကြည့်ပြီးအဖွဲ့မှာပါဝင်ဖို့ဆုံးဖြတ်ခဲ့တယ်ပထမကျောင်းအားလက်ရက်တွေမှာလေ့ကျင့်ခဲ့ပါတယ်အခုတော့တပ်မွေးအထက်တန်းကျောင်းမှာချင်
တော့ဆက်လုပ်ဖို့ဆုံးဖြတ်ခဲ့တယ်လို့လီယူကဆိုပါတယ်။